SMS ကြည့်ပြန်လာပါပြီ BMW H2 ဈေးကန်ကားတကြီး 30 ဒါပြင် Nissan Sanica အသစ်အစီး 30 ပြီးတော့ iPhone 8 လုံးပြရတော့ကန်ဆက်နေနေမှာပါ Smart ကလေးနဲ့ စီဖြစ်ရင်ကန်ဆက်မဲ့လက်မှတ်မြတ်စုကြမယ်နော်စီဆိုင်စုံ Dango မင်္ဂလာပါခင်ဗျာမြစည်းမ TV ရဲ့နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်နိုင်ငံတော်မှာဗိုလ်ချုပ်အောင်ဆန်းရဲ့ရုပ်ထုတွေစိုက်ထုနေမှုနဲ့ပတ်သက်ပြီးပါတီကညွှန်ကြားထားတာမရှိဘူးလို့သိရပါတယ်ရှင်းနေဦးကိုနီကိုလောက်ကျန်တက်ဖြတ်ခဲ့သူဦးကြည်လင်ကသူ့အနေနဲ့လာမယ့်ရုံထိမ်းမှာတရက်ခန့်အနေနဲ့တာအစ်စ်ခံတော့မှာလို့ထွက်ဆိုလိုက်ပါတယ်စားတဲ့သတင်းတွေပါဝင်နောက်ဆုံးရပြည်တွင်းသတင်းအားကစားသတင်းနဲ့နိုင်ငံတကာသတင်းတွေပါဝင်မှာပဲဖြစ်ပါတယ်ခင်ဗျာအမျိုးသားဒီမိုကရေစီအဖွဲ့ချုပ်အာဏာရပြီးနှစ်နှစ်ကျော်အတွင်းတိုင်းနယ်ပြည်နယ်အသီးသီးမှာဗိုလ်ချုပ်အောင်ဆန်းရုပ်ထုတွေစိုက်ထုလာကြပါတယ်။ပြီးခဲ့တဲ့ရက်ပိုင်းကလည်းကယားပြည်နယ်လွိုင်ကော်မြို့မှာဗိုလ်ချုပ်ကျေးရုပ်စိုက်ထုမဲ့ပေါ်ဒေသခံ1000ကျော်ကန့်ကွက်ဆန္ဒပြခဲ့ကြပြီးဆန္ဒပြသူတွေနဲ့ရဲတပ်ဖွဲ့ဝင်တွေကြားရုံရင်းဆန်ခတ်ဖြစ်ခဲ့ပါတယ်။နောက်ဆုံးသတင်းတွေအရတော့ဦးဆောင်ဆန္ဒပြသူလူငယ်10ဦးကိုနိုင်ငံတော်အကြီးအကျယ်ပြက်စီမှုပုံမှန်905ခခွေကငယ်တို့နဲ့မြို့နယ်အုပ်ချုပ်ရေးမှူးကတရားစွဲဆိုထားပါတယ်။ပြည်ထောင်စုအစိုးရအနေနဲ့ကတော့ဗိုလ်ချုပ်ကျေးရုပ်တွေကိုမဖြစ်မနေစိုက်ထုရမယ်ဆိုပြီးညွှန်ကြားထားတာမရှိသလိုဒါဟာအစိုးရရဲ့မူဝါဒမဟုတ်ဘူးလို့နိုင်ငံတော်သမ္မတရုံပြောခွင့်ရသူဦးစောထေးကသတင်းထောက်တွေကိုပြောပါရဲ။ဟုတ်ကျွန်တော်တို့ကဟိုနိုင်ငံတော်သမ္မတရုံပေါ့နော်။ဟာတိုင်ပင်ခံရုံတော့ပြည်ထောင်စုစိုးရဖွဲ့ရုံ။ဒီရုံတွေကနေပြီးတော့တိုင်းဒေသကြီးတွေဝန်ကြီးချုပ်တွေတိုင်းဒေသကြီးတွေစိုးရတယ်ပေါ့။ဒီဗိုလ်ချုပ်ကျေးရုပ်တွေမဖြစ်မနေစိုက်ထုရမယ်ဆိုတာညွှန်ကြားချက်ထုတ်တာလည်းမရှိဘူး။အဲ့ဒါအစိုးရပြည်ထောင်စုစိုးရနေတော့ဟိုညွှန်ကြားထားတာမရှိဘူး။ညွှန်ကြားချက်လည်းမရှိဘူး။ policy လည်းမဟုတ်ဘူး။ဗိုလ်ချုပ်ရုံတွေစိုက်ထုတာဟာတိုင်းပြည်မှာလှုပ်တင်တဲ့ကိစ္စဖြစ်ပေမဲ့ပြည်သူထောက်ခံမှုရယူပြီးမှလှုပ်ဆောင်တင်တယ်လို့ NLD ပါတီရဲ့တန်လင်းမြို့နယ်ပြည်သူ့လွတ်တော်အမတ်ဦးလွင်ကိုလက်ကမှတ်ချက်ပြုပါရယ်။ဖြစ်နေတဲ့နိုင်ငံအခင်းချင်းအပေါ်မှာဒီလိုလှုပ်ဆောင်နေတာဟာဟိုအမာလူမျိုးကြီးဝါဒကိုကျင့်သုံးနေတယ်ဆိုတော့ပုံဖြတ်နေတဲ့အခြေအနေလေးရှိတယ်။အဲ့တော့ကျွန်တော်အချုပ်အနေနဲ့ပြောချင်တာကတော့ဟိုဗိုလ်ချုပ်ရုပ်တုတွေကိုလှုပ်တာဟာကျွန်တော်တိုင်းပြည်အနေနဲ့လှုပ်တင်တဲ့ကိစ္စဖြစ်တယ်။သို့တော့လက်ရှိရှိနေတဲ့နိုင်ငံရေးအခြေအနေနဲ့ကျွန်တော်တို့ပြည်လူညီလာခံကသွားနေတဲ့ညီငယ်ကိစ္စတွေကိုရှေ့ရှုပြီးတော့ဒါတွေကိုတတိကြီးကြီးနဲ့လုပ်ဖို့လုပ်တဲ့အခါမှာလည်းပဲလုပ်ချင်တယ်ဆိုရင်လည်းပြည်သူထောက်ခံမှုကိုရအောင်ယူပြီးတော့လုပ်တဲ့လုပ်ငန်းစဉ်မျိုးဖြစ်အောင်ကြိုးစားကြဖို့ပြောချင်ပါတယ်ကျေးဇူးတင်ပါတယ်။ဗိုလ်ချုပ်ရုပ်ထုတွေစိုက်ထုနေတာနဲ့ပတ်သက်ပြီးတိုင်းရင်းသားဒေသတွေမှာဆက်လက်လှုပ်ဆောင်နေဦးမယ်ဆိုရင် NLD ရဲ့စီယုံရေးကြဆင်းနိုင်တယ်လို့2020ရွေးကောက်ပွဲမှာလည်း NLD ကိုတိုင်းရင်းသားတွေရဲ့ထောက်ခံမှုကြဆင်းသွားနိုင်တယ်လို့နိုင်ငံရေးအကဲခတ်သူတွေကတော့သုံးသပ်နေကြပါတယ်ခင်ဗျာ။ရန်ကုန်ပြည်ပဆိုင်ရာလေဆိပ်မှာလှုပ်ကြံတက်ဖြတ်ခံခဲ့ရတဲ့ရှင်းနေဦးကိုနီတေဆုံးမှုနဲ့ပတ်သက်ပြီးဖမ်းဆီးခံထားရတဲ့သူတွေထဲကတဦးဖြစ်တဲ့ဦးကြည်လင်းကလာမယ့်ရုံချင်းမှာသူ့အနေနဲ့တရားခဏ်အဖြစ်စစ်ဆေးခံတော့မယ်လို့တရားခွင်မှာထွက်ဆိုခဲ့ပါတယ်။ဒီသတင်းကိုတော့သတင်းထောက်ကိုရဲနိုင်ကတင်ဆက်ပေးပါပါခင်ဗျာ။ဦးကြည်လင်းပါဝင်ဦးအောင်ဝင်းစောနဲ့ဦးစရာပြုတ်တို့တောင်းကိုဇူလိုင်လ9ရက်နေ့ရန်ကုန်မြောက်ပိုင်းခရိုင်တရားရုံမှာ59ကြိမ်မြောက်ရုပ်ထုတ်ခဲ့ပါတယ်။ဒီတကြိမ်မှာတော့ဦးကြည်လင်းကိုစတင်စစ်ဆေးမယ်လို့ကြေညာထားတာကြောင့်အရင်ရုံးချင်းတွေကထက်တရင်မီဒီယာတွေရောလုံခြုံရေးရဲတပ်ဖွဲ့ဝင်တွေရောပိုများလာတာတွေ့ရပါတယ်။တရားခွန်အတွင်းဦးကြည်လင်းကိုတရားခဏ်ပြည့်စစ်ခံမှာလားတတိယဖြစ်စစ်ခံမှာလားလို့အထုခွန်ရုံဥက္ကဋ္ဌကမေးမြန်းခဲ့တဲ့အချိန်မှာတော့တရားခဏ်အဖြစ်စစ်ခံမယ်လို့ဖြေကြားခဲ့ပါတယ်။အဲ့ဒီကြက်ကြီးကပြောမှဆိုလို့ရှိတော့အဲ့သူ့ကိုစစ်မီးတဲ့အခါမှာတရားရုံးကပဲတိုင်းစစ်မီးမဲ့အချိန်မီမှုတရားဖို့ပေါ့။အဲ့ဒီပုံမှာဒီဒီလိုဘက်ကနေပြီးတော့ပြန်လာစစ်မီးခြင်းသူ့လိုဖြစ်မရတော့အဲ့တော့အဲ့ဒီလိုအချိန်မီမှုတရားကိုကြည့်မှဆိုလို့ရှိရင်သူကပြန်လာစစ်မီးခံရဲရဲတဲ့အဲ့ဒီမရှိဘူးပဲဒီွားဒါပေမဲ့ဦးကြည်လင်းကိုစတင်စစ်ဆေးနိုင်ခဲ့ခြင်းမရှိပဲဒါမဲ့ဇူလိုင်လ12ရက်နေ့ရုံချင်းကြမှာတာစတင်စီမေးသွားမှာဖြစ်တယ်လို့သိရပါဗျ။ဒီရုံချင်းမှာအထူးခြားမှုတစ်ခုရှိခဲ့ပါတယ်။ဒါကတော့ရန်ကုန်မြောက်ပိုင်းခရိုင်တရားရုံးအထူးခုံရုံးဥက္ကဋ္ဌဦးခင်မောင်မောင်ကတရားရုံးရဲ့ဆောင်ရွက်ချက်တွေကိုထိခိုက်စေတဲ့စကဲဥတ္တမှုမျိုးမပြုလုပ်ဖို့တတိပေးတားမြစ်လိုက်တာဖြစ်ပါတယ်။ဒီတမှုတွေအတွက်မဟုတ်ပါဘူး။ပြစ်မှုတွေအလုံးအတွက်ဒါအကျုံးဝင်တဲ့ဒီပေးချက်ပဲဟောအဲ့ဒါရုံးတော်မတည်မဲမြင်မှုဥပဒေမှာလည်းပဲဒါပါတာပြီးသား
တရလူဘက်ကနေပြီးစစ်ဆေးခဲ့တဲ့အချိန်လက်တွေအားလုံး82ယောက်တို့တင်လာတဲ့ယောက်ဖြစ်တယ်82ယောက်စစ်ဆေးခဲ့ရင်ယုံကျိန်ပေါင်းယုံကျိန်ပေါင်းနောက်များစွာမှာတော့မပြောခဲ့တယ်မကြားခဲ့ရတဲ့စကားကိုဒီနေ့တရားရုံးကနေပြောကြတယ်အဲ့ဒါဘာလဲဆိုတော့တရားရုံးမှာစစ်ဆေးစီရင်နေစေအမှုတစ်ခုကိုကြိုတင်ဆုံးဖြတ်ရရောက်မယ်ပြောဆိုမှုတွေဝေဖန်မှုတွေရေးသားမှုတွေမလုပ်ဖို့အတွက်တတိပေးလိုက်တာပါအားပြောပါခင်ဗျတရားရုံးရဲ့တရားစီရင်ရေးကိုထိခိုက်စေတဲ့စကဲဥတ္တမှုမျိုးပြုလုပ်ခဲ့မယ်ဆိုရင်တရားရုံးမထီမြတ်မြင်ပြုမှုနဲ့အရေးယူနိုင်ပြီးပြစ်ဒဏ်ကတော့ထောင်ဒဏ်6လအထိဒါမှမဟုတ်ဒဏ်မွေခံဝင်ရှုပ်စတာတွေရမှတ်နိုင်တဲ့ပြဋ္ဌာန်းချက်တွေရှိတယ်လို့တရားလွှတ်တော်ရှင်းနေတွေရဲ့ပြောပြချက်အရသိရပါဗျ။ဒါတော့ကျွန်တော်အများကမီဒီယာတွေကနေတောင်းဆိုတယ်အများဆုံးဖြစ်ပေးပါအများဆုံးဖြစ်ပေးပါဒီအမှုနဲ့ပတ်သက်ပြီးတရားလူပြတ်တက်သေး80တဲက82ဦးကိုစစ်ဆေးပြစ်စီခဲ့ပြီဖြစ်တဲ့အတွက်လာမယ့်ရုံချင်းမှာတော့ဦးကြည်လင်းကိုတရားခံအဖြစ်စတင်စစ်ဆေးတော့မှာဖြစ်ပါတယ်ကျွန်တော်တင်ထောက်ရဲနိုင်ပါထိပေါက်သူတွေအနေနဲ့စုငွေတွေကိုလာရောက်ထုတ်ယူခြင်းမရှိတဲ့အတွက်လစဉ်ငွေကြက်တန်းနေရာခန့်ကိုဗဏ္ဍငွေအဖြစ်သိမ်းဆဲနေရတယ်လို့အောင်ပါလီသိမ်းစုဌာနညွန်ကြားရေးမှူးဦးကျော်တန်းတွေကပြောပါတယ်ဒီသတင်းအကြောင်းအရာပြည်စုံကိုတော့သတင်းထောက်ဒေါင်းလူကတင်ဆက်ပေးမှာပါခင်ဗျာ7500တန်းထီတွေထုတ်ဝေခဲ့တာတနည်းရှိပြီဖြစ်ပြီးထီထိုးသူပြည်သူတွေအနေနဲ့ထီမတိုက်မိကြတဲ့အတွက်ထီစုငွေတွေကိုဗန္နာသိန်းဖြစ်ဆောင်ရွက်နေရတယ်လို့အောင်မာလီသိန်းစုဌာနညွှန်ကြားရေးမှူးဦးကျော်တန်လင်ကပြောပါတယ်လက်ရှိအချိန်မှာစုတနည်းပြည်မြောက်လို့ငါရောက်မထုတ်လို့ရဲ့စုမဲတွေဗန္နာသိန်းဖြစ်ဆောင်ရွက်ရပါတယ်အဲ့လိုဆောင်ရွက်တဲ့နေရာမှာထိုးထားသူဒီလိုမျိုးနေနေတိမတိုက်မိတာမျိုးတွေရှိတယ်လို့ဘာသာတိုင်းကဆောင်ရရတယ်လို့ယူဆပါတယ်အဲ့ဒီလိုထီစုငွေတွေလာရောက်ထုတ်ယူခြင်းမရှိတာတွေကိုသက်ဆိုင်ရာမြို့နယ်အခွန်ရုံးများနဲ့ပြည်တွင်းအခွန်ဌာန website တွေမှာလည်းအများပြည်သူတွေကိုအသိပေးကြော်ညာထားတယ်လို့သိရပါတယ်ထီစုငွေတွေကိုဘန္နာသိန်းဖြစ်ဆောင်ရွက်နေရတာတွေညွန်နေစေဖို့အတွက်လာမယ့်18ကြိမ်မြောက်သိန်းစုပေါက်စင်တွေကိုပြုပြင်ပြောင်းလဲမှုတွေဆောင်ရွက်သွားဖို့ရှိတယ်လို့လည်းညွှန်ကြားရေးမှူးဦးကျော်တန်လင်ကဆက်ပြောပါရယ်။အဲဒါတော့ကျွန်တော်ဝေဝေဆဆဒေတာစုမဲတွေမှာအခေယဘလောက်မှဘလောက်စပြီးတော့ကျွန်တော်ထည့်သွင်းပြီးတော့ဒီပေါက်စင်ကိုပြောင်းလဲခြေထားတော့မှာဖြစ်ပါတယ်။အဲဒါကိုကျင်ညာရေးအားဖြင့်ကျွန်တော်တို့မတိလိုက်လို့မထုတ်လိုက်ရတာကိုမရှိအောင်ကျွန်တော်တို့ပြောင်းလဲတည်ဆင်းဆောင်ရွက်ထားခြင်းဖြစ်ပါတယ်။ဒီလိုမျိုးအနေနဲ့လည်းဒီတိုက်ပွဲတွေကြောင့်လည်းမှားတာလို့ပါတယ်ဒီကရဲဇူလိုင်လ1ရက်နေ့ကကျင်းပခဲ့တဲ့16ကြိမ်မြောက်7500တန်းအောင်မာလီသိန်းစုဖွင့်ပွဲမှာ7500စုကိုပဲခူးတိုင်းဒေသကြီးပြည်ခိုင်ပေါန့်တယ်မြို့နယ်မိသက်စကန်းကမိသက်တက်ကြက်ထူးဝေစုံကနေမင်းထီဆိုင်ကနေစုခုရရှိခဲ့ပါတယ်7300တောင်းစုကိုဘယ်သူစုခုနိုင်ခဲ့တယ်လဲဆိုတာကိုတော့အခုတည်းကမသိရသေးပါဘူး16ကြိမ်မြောက်7500တန်းအောင်မာလီသိန်းစုဖွင့်ပွဲမှာစုမဲပေါင်း32000ကျော်အတွက်ထီစုငွေကြက်တန်းပေါင်း11000ကျော်ခွဲဝေချင်းမြင့်ပေးခဲ့ပါတယ်။လာမယ့်18ကြိမ်မြောက်မှာစုငွေနဲ့အခေယအပြောင်းလဲရှိမှာမဟုတ်ဘူးလို့လည်းသိရပါတယ်။ထိုင်းနိုင်ငံမြောက်ပိုင်းချင်းရိုင်ခရိုင်မဲဆိုင်ကူအတွင်းမှာပိတ်မိနေတဲ့ကလေးဆက်နေအောင်နဲ့နီးပြဖြစ်သူတို့ရဲ့နောက်ဆုံးရသတင်းကိုတင်ဆက်ပေးဖို့ရှိနေပါတယ်။ဒီကလေးငယ်တွေကိုကယ်ဆယ်ဖို့လှုပ်ဆောင်နေတာကိုတွေ့မြင်နေရပေမဲ့လည်းထူးထူးခြားခြားပြောင်းလဲလာတာကိုတော့မတွေ့ရသေးဘူးလို့ထိုင်းနိုင်ငံကိုရောက်ရှိနေတဲ့မျိုးစိမသတင်းထောက်ကပေးပို့ထားပါတယ်။ဆက်လက်ပြီးဇေယျမော်ကတင်ဆက်ပေးမှာပါခင်ဗျာ။ထိုင်းနိုင်ငံမဲဆိုင်ကူထဲမှာပိတ်မိနေတဲ့ထိုင်းကလေးငယ်တွေကိုကယ်ထုတ်နိုင်ဖို့ကူညီဆောင်ရွက်ပေးနေတဲ့သူတွေကိုထိုင်းဆိုရကကူညီထောက်ပံ့ပေးနေတဲ့မြင်ကွင်းတွေပဲဖြစ်ပါတယ်ဒီစားတောက်ခံမှာဘယ်သူမှဆိုလာရောက်စားတောက်နိုင်တယ်လို့အဲ့ဒီနေရာကိုရောက်နေတဲ့မြစည်းမသတင်းဌာနကသတင်းတော်သူကဆိုပါတယ်ဒါအပြင်မြန်မာဗချက်တချီလေးကနေပြီးတော့လာရောက်ကူညီထောက်ပံ့ပေးနေတဲ့သူတွေလည်းရှိနေပါတယ်ကိုကြီးကစေးလုပ်ငန်းတွေနဲ့ပတ်သက်ပြီးကလေးတွေအပြင်ရောက်လာဖို့ကြိုးစားနေတာကိုတွေ့မြင်နေရပေမဲ့ထူးထူးခြားခြားမရှိသေးတာကိုတွေ့မြင်နေရတယ်လို့မြစည်းဘသတင်းတော်ကပေးပို့ထားပါတယ်ကူတွင်းမှာရှိနေတဲ့ရေတွေကိုစုတ်ထုတ်တာတွေရင်ငုပ်အဖွဲ့ဝင်တွေကိုအားဖြစ်ပေးနေတာတွေကိုတွေ့မြင်ခဲ့ရတယ်လို့မြစည်းဘသတင်းတော်ကဆိုပါတယ်ချီလီမိုင်းတွင်းမတော်တဆဖြစ်မှုမှာပိတ်မိနေခဲ့မှုတဲ့မိုင်းတွင်းလုံသားမာရီယိုကအခုလက်ရှိလှိုင်ငူထဲမှာပိတ်မိနေကြတဲ့ထိုင်းလူငယ်အဖွဲ့ကိုစိတ်တက်ခိုင်ခိုင်မာမာနဲ့အားတင်းထားကြဖို့အားပေးစကားပြောသွားတယ်လို့လည်း AFP သတင်းတစ်ခုမှာဖော်ပြထားပါတယ်ဒီထိုင်းကလေးငယ်တွေကိုကယ်ဆယ်ဖို့ထိုင်းနိုင်ငံနဲ့
အခြားနိုင်ငံပေါင်း၁၇နိုင်ငံတို့ပူးပေါင်းလှုပ်ဆောင်နေတာဖြစ်ပြီးတော့ကယ်ဆယ်ရေးနဲ့ပတ်သက်ပြီးအလူခံတာမရှိသလိုအများပြည်သူတွေကိုလည်းအလူခံခွင့်တားမြစ်ထားပါတယ်မြန်မာနိုင်ငံခီးသွားလုပ်ငန်းကိုဖွံ့ဖြိုးတိုးတက်ဖို့အတွက်နိုင်ငံတကာခီးသွားအေဂျင်စီတွေနဲ့ပူးပေါင်းဆောင်ရွက်ဖို့လိုအပ်နေတယ်လို့ကုန်သည်ဆက်မှုအသင်းချုပ်တာဝန်ရှိသူတို့ကပြောကြားလိုက်ပါတယ်သတင်းပြေဆုံးကိုတော့သတင်းထောက်မိုးမြင့်စောကတင်ဆက်ပေးပါပါခင်ဗျာမြန်မာနိုင်ငံမှာလှပတဲ့တောတောင်ရင်မြေသဘာဝတွေရှိနေပေမဲ့ခီးသွွားကဏ္ဍအနေငယ်မိမ့်မိန်လာတာကြောင့်ပြန်လည်မြင့်တင်နိုင်ဖို့အတွက်နိုင်ငံတကာခီးသွွားအေဂျင်စီတွေနဲ့ပြည်တွင်းခီးသွွားအေဂျင်စီတွေပူးပေါင်းဆောင်ရွက်သွားဖို့လိုအပ်တယ်လို့ကုန်သည်ဆက်မှုအသင်းချုပ် UMSCCI တွဲဖက်အထွေထွေတွင်ရင်မှုဦးမျိုးတန်းကပြောပါတယ်ချက်ထရီယန်ဟိုတယ်မှာဇူလိုင်လ4ရက်နေ့ကကျင်းပခဲ့တဲ့မြန်မာ International Tourism Expo 2018သတင်းစာရှင်းလင်းပွဲမှာပြောကြားခဲ့တာဖြစ်ပါတယ်အောင်တည်တယ်လေတူရစင်နာကျွန်တော်တို့ကနည်းနည်းလေးပေါ့နော်မေးမိသွားတယ်ဗျာဒါကြောင့်ကျွန်တော်တို့ပြန်မြင့်နေရမယ်ဒါတကယ် B2B ပွဲတစ်ခုဖြစ်ပါတယ်အဲ့တော့ B2B ပွဲဖြစ်တဲ့ကြောင့်နိုင်ငံတကာမှာရှိတဲ့ travel agency တွေနဲ့ဒီမှာရှိတဲ့ travel agency တွေဟုတ်လားဘယ်လိုပူးပေါင်းဆောင်ရွက်မလဲဆိုတော့အဓိကရည်ရွယ်ချက်နဲ့လုပ်တဲ့ပွဲလေးလို့ပဲကျွန်တော်နားလည်ပါတယ်ထိုင်းနိုင်ငံမှာ iVisit Company Limited မြန်မာနိုင်ငံခီးသွားလုပ်ငန်းရှင်များအသင်း UNDA နဲ့ကုန်သည်ဆက်မှုအသင်းချုပ် UMSCCI တို့ပူးပေါင်းပြီးမြန်မာ International Tourism Expo 2018ကောင်းစဉ်နဲ့နိုင်ငံတကာခီးသွွားပြပွဲကိုဇူလိုင်လ20ရက်နေ့မှ22ရက်နေ့အထိရန်ကုန်မြို့ဦးကြီးစာတလမ်းမှာရှိတဲ့တက်မတော်ခမ်းမမှာပထမအဦးဆုံးချိန်ကျင်းပသွားမှာဖြစ်ပါတယ်။နိုင်ငံတကာခီးသွွားခြင်းနဲ့ခီးသွွားလုပ်ငန်းအသည့်အမြင်အတွေ့အကြုံများနဲ့ဝန်ဆောင်မှုတွေအပြင်ပြည်တွင်းခီးသွွားလုပ်ငန်းကိုမြှင့်တင်နိုင်ဖို့အတွက်အခွင့်အလမ်းကောင်းများကိုဖန်တီးနိုင်ဖို့ရည်ရွယ်ကျင်းပတာဖြစ်တယ်လို့သိရပါတယ်။ဝေရတာကျွန်တော်တို့ရဲ့ဒါအများကြီးကျွန်တော်တို့ tourism ရဲ့ image ကိုပြင်တင်နိုင်မယ်လို့ကျွန်တော်ယူကြပါတယ်။အဲ့တော့ဒီနေ့ကျွန်တော်တို့ခီးသွွားလုပ်ငန်းကတော့အားလုံးသိတဲ့အတိုင်းဤနေတယ်ပေါ့နော်။ဒီကရက်နှစ်ပြည့်ဒီလောက်လောက်တည်းကစပြီးတော့ဟိုတစ်ပြည့်ပြည့်ကျွန်တော်တို့ကဟိုအရှိန်နည်းလာတဲ့သဘောရှိ။ဒီပြပွဲမှာအိန္ဒိယ၊ကိုရီးယား၊ထိုင်ဝမ်နဲ့ထိုင်းနိုင်ငံတို့ပူးပေါင်းပါဝင်တာဖြစ်ပါတယ်။နိုင်ငံရှိနိုင်ငံမှာခီးသွွားလုပ်ငန်းကုမ္ပဏီ50ကျော်ပါဝင်ပြတာသွားမှာလည်းဖြစ်ပါတယ်။ကျွန်တော်သတင်းတော့မိုးမြင့်စောပါ။အာကစားသတင်းတွေနဲ့ကမ္ဘာဖလားကွာတာဖိုင်နယ်မှာဘရာဇီးနဲ့ဘယ်လ်ဂျီယံတို့တွေ့ကြတဲ့အခါတငယ်ချင်းဖြစ်သူဟာဇက်ရဲ့အသင်းကိုအနိုင်ရဖို့ကြိုးစားသွားမယ်လို့ဘရာဇီးကျယ်ပွင့်ဝီလျံကပြောဆိုလိုက်ပါတယ်။ဝီလျံနဲ့ဟာဇက်တို့ဟာချယ်ဆီအသင်းမှာကစားဖော်တွေဖြစ်ကြပြီးကမ္ဘာဖလားပြိုင်ပွဲမှာတော့သက်ဆိုင်ရာကိုစားပြုနိုင်ငံအသင်းတွေနဲ့အတူပြိုင်ဘက်တွေအဖြစ်ရင်ဆိုင်ကြရမှာဖြစ်ပါတယ်။ဘရာဇီးနဲ့ဘယ်လ်ဂျီယံဟာဇွန်လ9ရက်တောက်ကြညမှာခါဇန်မာကွာတာဖိုင်နယ်ပွဲစဉ်ကိုရှင်ပြိုင်ကစားကြရမှာပါဝီလျံကဟာဇက်ဟာကိုကိုကိုနိုင်ချသက်သူဖြစ်ပြီးချယ်ဆီမှာသူနဲ့နေ့တိုင်းတွဲပြီးအလုပ်လုပ်ရတာကိုသဘောကျတယ်လို့ပြောပါတယ်ဒါပေမဲ့အခုချိန်မှာတော့သူတို့ဟာပြိုင်ဘက်တွေဖြစ်ရင်ဆိုင်ကြရတော့မှာဖြစ်ပြီးဟာဇက်ဟာကမ္ဘာအကောင်ဆုံးတယောက်ဆိုပေမဲ့ဝီလျံကလည်းအနိုင်ရဖို့တက်နိုင်တဲ့လောက်ကစားရမှာပဲလို့ပြောလိုက်ပါတယ်ပွဲပြီးသွားရင်တော့တငယ်ချင်းတွေဖြစ်နေအောင်မှာပါလို့လည်းဖြည့်ဆွက်ပြောဆိုခဲ့ပါတယ်အသက်29နှစ်အရွယ်ဝီလျံအနေနဲ့ချဲစီအသင်းဖော်ဖြစ်သူဘယ်လ်ဂျီယံဂိုဒမာကော့တွာနဲ့လည်းပြိုင်ပွဲတွေဖြစ်ရင်ဆိုင်ရအောင်မှာဖြစ်ပါတယ်။ဇူလိုင်လ9ရက်ည7နာရီခွဲမှာတော့ကမ္ဘာဖလားကွာတာဖိုင်နယ်ပွဲစဉ်ဖြစ်ဥရုဂွေးနဲ့ပြင်သစ်ည12နာရီခွဲမှာတော့ဘရာဇီးနဲ့ဘယ်လ်ဂျီယံတို့ကရှင်ပြိုင်ကစားကြမှာဖြစ်ပါတယ်ခင်ဗျာ။နိုင်ငံတကာသတင်းတွေဘက်မှာတော့အင်္ဂလန်ကြေးရွာတရွာမှာအသေးအတန်နေမကောင်းဖြစ်နေတဲ့ဗြိတိန်လင်မယားနှစ်ယောက်ကိုစစ်ဆေးကြည့်ရှုခဲ့ရမှာသူတို့ဟာတော့ Novi Chok လို့ခေါ်တဲ့အာယုံကြောထိခိုက်စေနိုင်တဲ့ဓာတုစိတ်မိနေတာကိုတွေ့ရှိခဲ့ရတယ်လို့ပြည်တယ်ရက်တက်ဖွဲ့ကပြောပါတယ်အခုနှစ်ထဲမှာ Solace Bree မြို့အနီးမှာရုရှားတရှုဟောင်းတအုပ်နဲ့တမိဖြစ်သူတို့အစိတ်ကက်ခံရမှုဖြစ်စဉ်မှာအုံပြူခဲ့တဲ့အစိတ်မျိုးယခုပြည်တယ်စုံတွဲမှာလည်းမိနေတာဖြစ်တယ်လို့ဆိုပါတယ်ယခုဖြစ်စဉ်နဲ့ပတ်သက်ပြီးပြည်တယ်အကြမ်းဖက်မှုတိုက်ဖျက်ရေးရက်တက်ဖွဲ့ကဥဆောင်ပြီးစုံစမ်းစစ်ဆေးနေပြီဖြစ်ပါတယ်ယခုပြည်တယ်စုံတွဲခံစားနေရတဲ့အစိတ်တင့်မှုမှာတော့ဆိုဗီယက်လို့စစ်ဘက်သုံးအဆင့်အာယုံကြောအစိတ်ဖြစ်နေတယ်လို့ပြည်တယ်တာဝန်ရှိသူတွေကအတည်ပြုပါတယ်အခုတွေ့ရတဲ့အစိတ်ကရုရှားကိစ္စမှာတွေ့ရတဲ့အစိတ်နဲ့အတူတူပဲဖြစ်လို့ဗြိတိန်နိုင်ငံသားနှစ်ယောက်ဘယ်လိုမျိုးထိတွေ့မိခဲ့တယ်လဲဆိုတာကိုဦးစားပေးစုံစမ်းနေတယ်ဆိုပြီးဗြိတိန်ကြံပတ်မှုတိုက်ဖျက်ရေးရဲတပ်ဖွဲ့အကြီးအကဲနေရဘာစုကပြောသွားပါတယ်အခုကိစ္စမှာတော့အင်္ဂလန်အနောက်တောင်ပိုင်းကအိမ်စ်ဘယ်ရီမှာနေထိုင်တဲ့ချာလီရောလစ်နဲ့ဒေါင်းစတူဂက်အာဂတ်ဆိုသူဗြိတိန်စုံတွဲတို့ပြစ်မှတ်ထားတိုက်ခိုက်ခံရတာဆိုတော့ထောက်ထားမျိုးတော့မတွေ့ရဘူးလို့သူကပြောပါတယ်ယခုနှစ်အစောပိုင်းလောက်တုန်းကတော့ဗြိတိန်မှာနေထိုင်နေတဲ့ရုရှားတရှုဟောင်းတဦးနဲ့တမိဖြစ်သူတို့အာယုံကျော်ဓာတုအစိတ်နဲ့တိုက်ခိုက်ခံရမှုဖြစ်စဉ်ကြောင့်စုံစမ်းစစ်ဆေးမှုတွေလုပ်ခဲ့ရပြီးဗြိတိန်နဲ့ရုရှားကြားမှာလည်းတင်းမာမှုတွေရှိခဲ့ပါတယ်ခင်ဗျာ။မြစီမာ TV ရဲ့နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးခဲ့တာဖြစ်ပါတယ်။မြစီမာ TV ရဲ့အစီအစဉ်ကောင်းတွေကိုဆက်လက်ကြည့်ရှုကြပါလို့ပြောကြားရင်းနဲ့ပရိသတ်များအားလုံးပဲစိတ်အချမ်းသာခြင်းကိုယ်အိပ်ကျန်းမာခြင်းနဲ့ပြည့်စုံနိုင်ကြပါစေခင်ဗျာ။
ုင်ငံတော်အစိုးရရဲ့ဆောင်ရွက်ချက်တွေနဲ့ပတ်သက်ပြီးမြစည်းမမီဒီယာကတင်ဆက်နေတဲ့နေ့စဉ်သတင်းတွေကို SMS ကနေဖတ်ရှုနိုင်ပါပြီ။ Telino Sync အသုံးပြုသူတွေအတွက် 6699 ကို G News On လို့ပေးပို့ရယူလိုက်ပါ။